ကျွန်လေးစားဘာတော်ရွေးပြည်သူညီကောင်မလေးများလုံးမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ရွေးပြည်သူများခင်ဗျာကျွန်တော်တို့ရဲ့တင်ဆက်ပေးနေကြဖြစ်တဲ့အနာသိမ့်မန် Celebrity News ရဲ့အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်တင်ဆက်ပေးနေကြအနာသိမ့်မန် Celebrity News ဆိုတဲ့အစီအစဉ်လေးရဆိုရင်တော့အမှုပညာရှင်တွေဖြောဖြောမှုအစီအစဉ်များစွာကိုတင်ဆက်ပေးရပြီးပရိသတ်တွေအားလုံးပဲစိတ်ဝင်စားစေမယ့်အမှုပညာသတင်းတွေမြင်ကွင်းတွေစရှိသဖြင့်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါများကျွန်တော်တို့ရဲ့အမှုပညာရုံးကကဏ္ဍစုံလင်ကိုတင်ဆက်ပေးနေတဲ့အနာသိမ့်မန် Celebrity News ရဲ့အစီအစဉ်ကိုခုပဲစတင်လိုက်ကြအောင်လားခင်ဗျာဟုတ်ကဲ့ပါပရိသတ်တွေအားလုံးပဲစိတ်ဝင်စားစေမယ့်အမှုပညာသတင်းကဏ္ဍစုံလင်စာကိုတင်ဆက်ပေးရရှိရဲ့အနာသိမ့်မန် Celebrity News ရဲ့အစီအစဉ်လေးကိုခုပဲစတင်လိုက်ပါပြီရှင်ဒီကပါများရှင်ကျွန်တော်တင်ဆက်ပေးနေကြ Entertainment and Celebrity News ရဲ့ season လေးကနေပြီးတော့ပိတ်တဲ့အားလုံးပဲစိတ်ဝင်စားစေမယ့်အခုလက်တော်အမှုပညာလှုပ်ရှားအကြောင်းအရာ season လေးတို့ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီ season လေးကဆိုရင်တော့ကျွန်တော်မြန်မာနိုင်ငံကိုစားပြုအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ခါရအနေနဲ့ Mr. Isha 2014ပြိုင်ပွဲမှာ Second Runner SU အပါအဝင်အခြားတော့ Title SU 4 SU ကိုပါရရှိခဲ့တဲ့တင်ဒီပုတ်တင်ဆက်ပေးကြမှာရှင်။ဟုတ်ကဲ့ပါများ2014ခုနှစ် September 28ရက်နေ့ကနေပြီးတော့ October 18ရက်နေ့ထိဟောင်ကောင်မှာကျင်းပပြုလုပ်ခဲ့တဲ့ Mr. Isha ပြိုင်ပွဲကြီးကတော့အရှနိုင်ငံအသီးသီးမှနိုင်ငံကိုစားပြုအယောက်50ဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ final ပြိုင်ပွဲတော့2014ခုနှစ် October 18ရက်နေ့မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီပြိုင်ပွဲမှာဆိုရင် Mr. Asia 2014ပြိုင်ပွဲမှာကျွန်တော်မြန်မာနိုင်ငံကိုစားပြုခါရအနေနဲ့ second runner SU အပါအဝင် Mr. Popularity Mr. Charismatic Award Mr. Gorgeous Award နဲ့ Mythology Top Favorite SU အပါအဝင်ကိုအများကြီးစုကူရရှိခဲ့ပါတယ်ရှင်ဟုတ်ကဲ့ပါဗျာဒီပြိုင်ပွဲမှာဆိုရင်တော့စုပေါင်း10စုချီးမြှင့်တဲ့အခါမှာခါရအနေနဲ့စု5စုကိုစုကူရရှိခဲ့တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်မြန်မာနိုင်ငံအတွက်လည်းဂုဏ်ယူစရာတည်တင်းတဲ့ပွဲဖြစ်ပါလေဗျာဟုတ်ကဲ့ပါဒါပြင် Mr. Asia 2014ပြိုင်ပွဲမှာ Mr. Asia 2014 SU နဲ့ First Runner SU ကိုတော့တရုတ်နိုင်ငံနဲ့ရရှိခဲ့တာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါများခါရာကတော့ဒီပြိုင်ပွဲမှာ Second Runner SU ပါဝင်ပေါ့ SU 5 SU ပေါ့ SU စုစုပေါင်း5 SU ကိုရရှိခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါ October 18ရက်နေ့မှာဒီပွဲစဉ်ဟာဆိုရင် Final ပွဲစဉ်ဖြစ်ကျင်းပပြုလုပ်ခဲ့တယ်ကျွန်မမြန်မာနိုင်ငံကိုစားပြုတဲ့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ခါရာအနေနဲ့ဆိုရင်တော့ International Course No Strength SU အနောက်တိုင်းပွဲတဲ့ဝစ်စုံတို့နဲ့အဆင့်ဆင့်ဝင်ရောက်ရှင်ပြိုင်ခဲ့တယ်ဒါပြီးတော့သူက Tennis အလေးလေးပြရတယ်ကွာ Tennis အလေးလေးပြရတဲ့အခါမှာသူကပကံကရဲအာလေးကရဲမြခင်အကရဲနဲ့ဝင်ရောက်ပြီးတော့ရှင်ပြိုင်ခဲ့တာဖြစ်ပါတယ်။ဒါဆိုကျွန်တော်မြန်မာနိုင်ငံပြည်တက်တဲ့အတော့ပေါ့နော်။သူကခုံယူစရာကောင်းတဲ့တင်းတပုတ်တဲဆောင်လာတာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါများကျွန်တော်မြန်မာနိုင်ငံရိုးရာယဉ်ကျေးမှုတွေကိုလည်းပေါ့နော်။ဒီနိုင်ငံတည်တည်ရဲ့လယ်မှာခြားပြနိုင်ခဲ့တာဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တဲ့တင်ရဆိုရင်တော့ Mr. Asia 2014မှာကျွန်တော်မြန်မာနိုင်ငံကိုစားပြုအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ခါရအနေနဲ့ Second Runner SU အပါအဝင်အခြားတော့ Title SU လေးစုကိုပါစုကူရရှိခဲ့တဲ့တင်တပုတ်တင်ဆက်ပေးခဲ့ရင်ကျွန်တော်မြန်မာနိုင်ငံကိုစားပြုခါရရဲ့ပုံရိပ်လေးကိုအခုပဲကြည့်ရှုခန်းစားအားပေးကြပါအောင်လားရှင်။ပြည်သူများခင်ဗျာကျွန်တော်တို့ရဲ့ Entertainment and Celebrity News ရဲ့ season ကနေပြီးတော့ဒုတိယမြောက်သတင်းတပုတ်အနေနဲ့ကွယ်လွန်ပြီးနောက်ပိုင်းမှာဝင်ဝင်များဆုံးရရှိခဲ့တဲ့နှုပညာရှင်များစီးရင်မှာ Michael Jackson ထိတ်ဆုံးကရက်တည်နေတဲ့အကြောင်းကိုတင်ဆက်ပေးကြပါရစေခင်ဗျာဟုတ်ကဲ့ပါပေါ့ပရင် Michael Jackson ဆိုရင်တော့ကွယ်လွန်ဒီမှာ9နှစ်ကြာမြင့်ခဲ့ပြီဖြစ်တော့တဲ့အခု2013ခုနှစ်တကောင်းရဲ့အိမ်ယာမြေကွက်ရောင်းချောင်းဝင်ဝင်အပါအဝင်ဒေါ်လာတန်130ရရှိခဲ့ပါရဲ့ရှင်ဟုတ်ကဲ့ပါများအခုလိုမျိုးကွယ်လွန်ပြီးနောက်ပိုင်းဝင်ဝင်များဆုံးရရှိခဲ့တဲ့နှုပညာရှင်များစီးရင်ကိုတော့ Forbes Magazine ကနေပြီးတော့ဖော်ပြထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါ Michael Jackson အနေနဲ့ဆိုရင်ရခင်နှစ်များမှာပဲဒီကွယ်လွန်ပြီးနောက်ပိုင်းဝင်ဝင်အများဆုံးရရှိရဲ့အမှုပညာရှင်စင်ရင်မှာနံပါတ်1နေရာနေပြီးတော့ရပ်တည်ခြင်းခံရတယ်ဆိုပြီးတင်းတဲ့ပုတ်ကိုလည်းဖော်ပြထားပါတယ်ရှင်။ဟုတ်ကဲ့ပါများ Michael Jackson ကွယ်လွန်ပြီးနောက်ပိုင်းမှာထွက်ရှိခဲ့တဲ့ Escape ဆိုတဲ့တချင်းအားလည်း2013ခုနှစ်တချင်းများရောင်းချမှုစီရင်မှာနံပါတ်1နေရာမှာကာလရှည်စွာရပ်တည်ခဲ့တဲ့တချင်းပဲဖြစ်ပါလေဗျာ။ဟုတ်ကဲ့ပါ Michael Jackson ကွယ်လွန်ဒီရလည်း9နှစ်ပြည့်ခဲ့ပြီဖြစ်ပေမဲ့လည်းပရိသတ်တွေအနေနဲ့သူ့ရဲ့တေးတချင်းဆိုရင်လည်းအားလုံးကလည်းစိတ်နှစ်တက်ပြီးတော့အခုချိန်ထိနားဆင်နေအားပေးရရှိကြပါရဲ့ရှင်။အခုတော့ Forbes Magazine ကနေပြီးတော့ကွယ်လွန်ပြီးနောက်ပိုင်းဝင်ဝင်အများဆုံးရရှိရဲ့အမှုပညာစင်ရင်းတွေပေါ့နော်ဖော်ပြရဲခါမှာ Michael Jackson အပါအဝင် Avril Lavigne, Charles Scullas, Elizabeth Taylor, Bob Marley, John Lennon အပါအဝင်ကွယ်လွန်တဲ့အမှုပညာရှင်စုစုပေါင်း73ယောက်တဲ့စုစုပေါင်းဝင်ဝင်ရဆိုရင်တော့ဒေါ်လာ363တန်းရရှိခဲ့ရဆိုပြီးတော့ဒီစင်ရနေပြီးဖော်ပြထားတာတွေ့ရပါရဲ့ရှင်။ဟုတ်ကဲ့ပါများဒါဆိုရင်တော့ဒီလူတည်တော်နဲ့နာမည်မတည်ဘူးဆိုတဲ့ဘောမျိုးပေါ့နော်။ဟုတ်ပါတယ်။အခုတင်ဆက်ပေးခဲ့တဲ့တင်ရဆိုရင်လည်းကွယ်လွန်ပြီးနောက်ပိုင်းမှာဝင်ဝင်အများဆုံးရရှိအမှုပညာရှင်စင်ရင်မှာကျွန်တော်တို့ရဲ့လုံးဝမပြောက်လို့မရတဲ့ပေါ့ဘင်း Michael Jackson ကထိတ်ဆုံးအောင်ရက်တည်ရရှိတဲ့တင်တပုတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။
Cross on the highway, my Jeep began to rock. I didn't know what to do, so I stopped and got out and looked down. I noticed I got a flat, so I walked out, parked the car like sideways, so I can find what I can fix. I looked around, there were no cars on the highway. I felt a strange feeling like a mist. So I walked down toward the end of the road, and in the fog, a woman appeared. She said, "Don't you worry, my friend. I'll take care. Take my hand. I'll take it there." ရှင်ကျွန်တော်တင်ဆက်ပေးရရှိရဲ့ Entertainment S70 News ဆိုရဲ့စီဇန်လေးရဆိုရင်အမှုပညာရှင်များရဲ့အခုလက်တော်နုပညာလှုပ်ရှားအကြောင်းအရာနဲ့ပတ်သက်ပြီးတော့မင်းမြတ်ထားအင်တာဗျူးစီဇန်လေးကိုမိတ်ဆက်ပြီးဖွင့်ပြပေးရရှိပါရဲ့ရှင်ဒီတစ်ခါမှာထုတ်ဝေနေတဲ့ပေါ့နော်အဲဘယ်အမှုပညာရှင်ရဲ့အခုလက်တော်နုပညာလှုပ်ရှားအကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ရှင်ဟုတ်ကဲ့ပါများဒီခေါက်တင်ဆက်ပေးချင်တာကတော့ Shure Fan 5နှစ်ပြည့်မှာပါဝင်တီဆိုမဲ့နန်းစုရီဆိုရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်ဗျာဟုတ်ကဲ့ပါ Shure Fan 5နှစ်ပြည့်ကတော့2014ခုနှစ် November 1ရက်နေ့မှာ5နှစ်ပြည့်မှာဖြစ်ပါတယ်ကျွန်တော်ရွှေတိုင်းရွှေပြည်ရွှေပြည်တက်ပြီးအားလုံးကြံ့နေတဲ့ Shure Fan ဆိုရင်တော့အခုဆိုရင်5နှစ်ပြည့်ဖြစ်ပါတယ်ဒီ9နှစ်ပြည့်မှာဆိုလည်းတော့ရခင်နှစ်များနီးတူပဲပေါ့နော်အမှုပညာရှင်များရဲ့ဖြောပြီးတင်ဆက်မှုတွေရတယ်တကယ်တော့မှအားရပါရဖြောပြီးတင်ဆက်မှာဖြစ်ပါတယ်ဒီ9နှစ်ပြည့်တဲ့တခုပေါ့နော်မတူတာဆိုရင်အရင်နှစ်တည်းမတူအောင်တော့တမှုထူးခြားစွာနဲ့စီစဉ်တင်ဆက်ပေးတာဖြစ်ပါတယ်ဒီတန်းမှာနတ်စုရဲ့တီဆိုကလည်းပါဝင်ပြီးတော့ဖြောပြီးတင်ဆက်ပေးတော့တည်ရတယ်နော်ဟုတ်ကဲ့ပါများဒီ Shure Fan 9နှစ်ပြည့်ပြောရေးပွဲမှာပေါ့နော်နတ်စုရဲ့တီဆိုကနေပြီးတော့သူကဒီအရင်တော့သိုးတဲ့ပုံစံမျိုးတွေနဲ့မတူဘဲနဲ့ပရိသတ်ကိုတမှုထူးခြားစွာတင်ဆက်ပြီးတော့ဖြောပြသွားမယ်လို့လည်းသိရပါတယ်ဗျာဟုတ်ကဲ့ပါမကြာမီကာလအတော်တင်ပါတယ် November 1ရက်နေ့မှာ Shure Fan 9နှစ်ပြည့်တော့မှာဖြစ်ပါတယ်ဒါကြောင့်ရှေ့တန်းရှေ့ပြီးရှေ့ပြိတက်ကြီးအတွက် Shure Fan 9နှစ်ပြည့်မှာလည်းဘလို့ရထူးကြတဲ့အစီအစဉ်များစွာပါဝင်နေဆိုတော့အခုနတ်စုရဲ့ဒီစွာနေပြီး Shure Fan 9နှစ်ပြည့်အစီအစဉ်မှာပါဝင်တင်ဆက်ပေးမယ်အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြထားတဲ့ interview စီစဉ်လေးကိုအခုပဲကြည့်ရှုအားပေးကြအောင်လားရှင်။Shure Fan 9နှစ်ပြည့်ပွဲမှာပေါ့နော်နတ်စုသချင်းဆိုပေးဖို့ပေါ့နော်မမီးကပြောရရကြမလို့နတ်စုကဒီမှာဒီပွဲမှာနတ်စုသချင်းဆိုမှာပါ။ဘလို့သချင်းမျိုးလဲဆိုတော့သချင်းရဲ့ဟိုအမျိုးအစားပုံစံကတော့ဟို reggae pop လို့ပုံစံမျိုးပေါ့နတ်စုတခါမှမဆိုဘူးသေးတဲ့ပုံစံမျိုးပါ။မမီးကလည်းပြောတယ်ဟိုဟိုပေါ့နော်နတ်စုမဆိုနေကြပုံစံမျိုးမဟုတ်ဘဲနဲ့ပေါ့နော်။တခြားပုံစံလေးတစ်မျိုးနဲ့ဆိုကြည့်ပါလားဆိုပြီးတော့မမီးကိုယ်တိုင်ပဲသချင်းနေလဲရွေးပေးရပါတော့။နောက်ဆုံး final နှစ်ပုတ်ထဲမှာဒီအတူတူရှိရင်ပေါ့နော်အဲ့ဒီသချင်းလေးကိုဟိုဆိုဖြစ်သွားတယ်ပေါ့။အဲ့ဒီသချင်းရဲ့ဂီတာပုံစံအမျိုးအစားကတော့ဟို reggae pop လို့ပုံစံမျိုးပေါ့နည်းနည်း cute ပဲရောက်ပါတယ်ဟုတ်အော်ဒီ9နှစ်ပြည့်မှာပေါ့နော်ဒီသချင်းလေးနဲ့ဖြောပြရမယ်ဆိုတော့ဟောနစုအရန်ဝမ်းတာပါတယ် Shure Fan မြန်9နှစ်ပြည့်မှာပေါ့နော်ဒီလိုမျိုးသချင်းနဲ့ဖြောပြခွင့်ရမယ်ဆိုတော့ဂုံလဲယူတယ်ဝမ်းလဲတာပါတယ်အဲ့တော့ပြီးတော့ဒီသချင်းကိုလည်းနစုကြိုက်နှစ်သက်ပါတယ်တေးရရတော့တတရေးပေးထားတာပါလောလောဆယ်အချိန်ထိရတော့ဘလို performance တွေနဲ့ဖြောပြမယ်ဆိုတော့ဟိုတိကျမစင်စားရသေးပါဘူးဒါပေမဲ့သချင်းရဲ့ဇာသားနဲ့ပုံစံလေးကတော့နစုနဲ့လိုက်ဖက်မယ်လို့လည်းထင်ပါတယ်အကောင်းဆုံးပေါ့နော် Shure Fan အခွေရဲမှာအကောင်းဆုံးစူးစမ်းပြီးတော့နစုတိဆိုဖြောပြသွားပါပါလို့Shure Fan ပေါ်တော့9နှစ်ပြည့်ရနေတော့နှစ်ပေါင်းများစွာအထိအောင်မြင်မှုတရဖို့ကိုစောင့်နိုင်ပါစေလို့ပြည်သူတွေကိုလည်းဒီထက်မကအကျိုးကျေးဇူးတွေပြုနိုင်ပါစေလို့ဆုတောင်းပေးပါတယ်ပြရပြသူများခင်ဗျာကျွန်တော်တို့လည်းဒိမန် Celebrity News ရဲ့စီစဉ်ရနေပြီးတော့နောက်ဆုံးပြပနုပညာရောင်းဝယ်သတင်းတပုတ်အနေနဲ့ပြည်သက်တွေအားလုံးစိတ်ဝင်စားလျက်ရှိတဲ့ Red ဆိုတော့ Pitbull ရဲ့နောက်ဆုံးထွက်ရှိမဲ့ဒီ Globalization ဆိုတဲ့ Event နိုဝင်ဘာလမှာဖြန့်ချိမဲ့ဆိုတဲ့အကြောင်းတင်ဆက်ပေးခြင်းပါတယ်ဗျာဟုတ်ကဲ့ပါအဆိုတော့ Pitbull အနေနဲ့2012ခုနှစ်က Global Warning ဆိုတဲ့ Event ကိုဖြန့်ချိပေးခဲ့ပါတယ်အဲ့ဒီ Event ရဲ့နောက်ဆက်တွဲဖြန့်ချိပေးမယ်ဒီ Globalization ဆိုတဲ့ Event ဆိုရင်2014ခုနှစ် November လမှာဖြန့်ချိပေးတော့မယ်လို့သိရပါတယ်ဒီ Event မှာကျွန်တော်ထိတ်တန့်နုပညာရှင်များဖြစ်တဲ့ Jennifer Lopez, Chris Paul, Shawn
ပေါ်နဲ့ Jason Dio လိုကနေပြီးတော့ဒီ Evan မှာ FIFA နဲ့နေနဲ့ပေါင်းတူဆိုအားပြပေးထားတဲ့တစ်ချင်းများစွာနဲ့ပေါင်းမယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါများဆိုတော့ Pep နေနဲ့2014ခုနှစ်ကမ္ဘာဖလားတစ်ချင်းဖြစ်တဲ့ We Are One Ole Ola မှာလည်းပြည်သက်တွေလက်ခံအားပေးမှုကိုတခဲနဲ့ရရှိခဲ့တဲ့ဆိုတော့ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်။ဟုတ်ကဲ့ပါအခုလက်တော့ပေါ့နော်နောက်ဆုံးထွက်ရှိထားတဲ့ Pep ရဲ့ Favor တစ်ချင်းနဲ့ Penguin of Madagascar ဆိုတဲ့ဇာတ်ကားမှာပါဝင်တဲ့ Celebrate ဆိုတဲ့တစ်ချင်းကလည်းဒီ Evan မှာပါဝင်မယ်လို့သိရပါတယ်ဗျာ။ဟုတ်ကဲ့ပါဒါဆိုရင်တော့တစ်ချင်းတွေကလည်းအကောင်းစားတွေရွေးဒါဆိုပရိသတ်တွေအားလုံးကဒီ Red ဆိုတော့ Pep ရဲ့နောက်ဆုံးထွက်ရှိမဲ့ Globalization ဆိုတဲ့ Evan မှာဆိုရင်ဘယ်လိုမျိုးစိတ်ဝင်စားစရာအကောင်းလားတစ်ချင်းတွေပါဝင်မယ်ဆိုတော့အထူးစိတ်ဝင်စားနေမယ်လို့ယုံကြည်မိပါတယ်။အဲဆိုတော့ Pep ရဲ့ပေါ့နော်ခုနှစ်ချက်မြောက် Evan ဖြစ်တဲ့ Global Warning ဆိုတဲ့ Evan ဆိုရင်ကမ္ဘာနဲ့အနှံ့အမှားပေါ့နော်ရောင်းချတဲ့အချက်အရာဆိုရင်3,500ကျော်အထိရောင်းချပြီးအောင်မြင်ဆုံးတော့ Evan တစ်ချက်ဖြစ်ခဲ့ပါတယ်။အခုတစ်ထွက်ရှိမဲ့ Evan တစ်ဖြစ်တဲ့ Globalization ဆိုတဲ့ Evan မှာပရိသတ်တွေကဘယ်လောက်ထိစိတ်ဝင်စားပြီးတော့ဘယ်လောက်အချက်အရာရောင်းချမလဲဆိုတော့အထူးစိတ်ဝင်စားရှိပါရဲ့ရှင်။ဟုတ်ကဲ့ပါများနောက်တစ်ခုနှစ်ကဂီတာလောကတွေကိုစတင်ဝင်ရောက်ခဲ့တဲ့အဆိုတော်ပစ်ပူးအနေနဲ့ဂီတာတက်13နှစ်တာကာလအတွင်းမှာဂီတာစုများစွာအပြင် Hollywood World of Fame မှာလည်းဂီတာကျယ်ဝင်ဖြစ်ကောနောက်ဂုဏ်ပြုခြင်းကိုခံခဲ့ရတဲ့အဆိုတော်တယောက်လည်းဖြစ်ပါရယ်ဗျာ။ဟုတ်ကဲ့ပါဒါဆိုရင်တော့ပရိသတ်တွေအားလုံးပဲစိတ်ဝင်စားရရှိရ Red အဆိုတော်ပစ်ပူးရဲ့ Globalization ဆိုတဲ့ event ဆိုရင်တော့2014ခုနှစ် November လမှာဖြန့်စီပြီးတော့မယ်ဆိုတဲ့အကြောင်းအရာတင်ဆက်ပေးခဲ့ရင်းအခုအဆိုတော်ပစ်ပူးရဲ့အောင်မြင်ဆုံးအခုနောက်ဆုံးမှာထွက်ရှိထားတဲ့တချင်းပုံဖြစ်တဲ့ Fire Force ဆိုတဲ့တချင်းလေးယူတဲ့အခုပဲကြည့်ရှုခံစားအားပေးကြအောင်လားရှင်။Mr. Worldwide to infinity, you know the roof on fire. We gon' boogie, hoogie, hoogie, jiggle, wiggle, and dance like the roof on fire. We gon' drink and take shots until we fall out like the roof on fire. Now baby, get my booty naked, take off all your clothes and light the roof on fire. Tell them, baby, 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 I'm on fire. I tell them, baby, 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 I'm a fireball. This way. chicken laser ဘာတော်ရပြီသူညီကိုမလို့များခင်ဗျာအခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ entertainment and celebrity news ရဲ့အစီအစဉ်ပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးလိုက်တဲ့ entertainment and celebrity news ဆိုတဲ့အစီအစဉ်မှာအနှစ်ပညာရှင်နဲ့ဖြောပြမှုအစီအစဉ်များစွာကိုတင်ဆက်ပေးခဲ့ရအောင်ပရိသတ်တွေအားလုံးအားလည်းစိတ်ဝင်စားမယ်လို့ယုံကြည်မိပါတယ်ရှင်ဟုတ်ကဲ့ပါဗျာကျွန်တော်တို့ရဲ့ entertainment and celebrity news ဆိုတဲ့အစီအစဉ်ကိုတော့အပတ်စဉ်တနင်္လာဗိုလ်တခုနဲ့တောက်ကြနေဒီမှာထုတ်လင်းတင်ဆက်ပေးလဲရှိပါတယ်ဗျာပြပါလို့များရှင်ကျွန်တော်တင်ဆက်ပေးရရှိတဲ့ entertainment and celebrity news ဆိုတဲ့အစီအစဉ်လေးကိုကြည့်ရှုအားပေးခဲ့တဲ့မိဘပြည်သူများအနေနဲ့လည်းအနှစ်ပညာစာအုပ်တွေကစာမျက်နှာတွေကိုကိုယ်တိုင်ကိုယ်ကျဖတ်ရှုလေ့လာရတော့ခန်းစားတက်ဝင်စရာတို့ကျမတို့မောင်နှမနှစ်ယောက်ကနေပြီးတော့စူးစမ်းပြီးတော့ရှာဖွေကတင်ဆက်ပေးရရှိပါရဲ့ရှင်။ဟုတ်ကဲ့ပါများကျွန်တော်တို့ရဲ့ဒီ Entertainment and Celebrity News ရဲ့ season ဟာဆိုရင်တော့နှုတ်မြတ်ရုံမှာဖြစ်ပေါ်လျက်ရှိတဲ့တည်င်းခန္ဓာစုံလင်ကိုတင်ဆက်ပေးနေတာမို့ယူရပြည်သူများအားလုံးလည်းဆောင်မြောက်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။ဟုတ်ကဲ့ပါအနှုတ်ပညာတည်င်းခန္ဓာစုံလင်လာတဲ့ Entertainment and Celebrity News ရဲ့ season လေးကိုဒီနေ့အတွက်တော့ဒီမှာပဲခေတ္တခဏရန်နာခွင့်ပြုပါရှင်။ကျွန်တော်တို့ရဲ့ဒီကနေ့ season လေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများတင်ရှိပါရဲ့ရှင်။